ဒီချက်တွေကြောင့်နေရွှေသွေးအောင်တောင်အားကြရလောက်တဲ့ရခိုင်မင်းသားကျော်နေတိုမြန်မာပြည်မှာဆွေဆောင်ရမင်းသားတစ်လက်ဖြစ်တဲ့ရခိုင်မင်းသားနေတိုရဲ့အောင်မြင်မှုတွေကပြည်သူလူထုရဲ့ရင်ထဲမှာတနေ့တခြားပိုလို့တောင်းနေရယူလာပါတယ်။နုပညာလောကထဲမှာစူတစိတ်တွေနဲ့အသီးအမှတ်ပြုမခံရပါပဲလေ။အကောင်းဆုံးတရုတ်ဆောင်တယောက်အဖြစ်နဲ့ပြည်သက်တွေရင်ထဲကအကယ်ဒမီကိုအကြိမ်ကြိမ်ဆုခုနိုင်ခဲ့ပြီးချစ်ခင်သူပေါများလွန်းတာကြောင့်နေတိုရဲ့ကောင်းတဲ့ရင်ဟာနေရာတိုင်းမှာပဲပြန့်နှံ့နေခဲ့ရတာပါ။နေတိုးကတော့အမျိုးချစ်တဲ့နိုင်ငံကျော်မင်းသားတစ်လက်ပြီးပြီးရခိုင်ပြည်ကြီးတာယာဝါပြောရေးနဲ့ BNDA ဖြစ်ပွားနေချိန်မှာကုညီဆောင်ရွက်ပေးဖို့အသင်းရှိနေတာကြောင့်သူ့ကိုချစ်မြတ်လို့ကြတဲ့ရခိုင်ပြည်သူတရားလုံးနဲ့အပြိုင်အနေနဲ့အရရမှာပြိဿတ်များလှုပ်ဖို့ကြိမ်မယ်များရှိနေတယ်ဆိုတာကိုအားလုံးသိပြီးသားဖြစ်လောက်ပေမဲ့လည်းမြန်မာပြည်တွင်းမှာငွေရှာစရာမလိုပဲစီးစိမ်နေသုံးဖြုံးမကုန်နိုင်အောင်ချမ်းသာကြွယ်ဝနေတဲ့တထေးသားနေရှူသေးအောင်ကပါနေတိုးဟာသူ့ရဲ့အိုင်တော်တယောက်ဖြစ်တဲ့အကြောင်းကိုမီဒီယာကနေတဆင့်ပွင့်လင်းစွာပြောဆိုခဲ့ပါတယ်။သူ့အနေနဲ့ရုပ်ရှင်လောကထဲမှာမင်းသားကြီးရန်အောင်ပိုင်စေရဲ့ထွန်းသူတူးဆန်တို့လိုပုံစံမျိုးတွေကိုသဘောကျပေမဲ့နေတိုးကိုတော့ယောက်ျားချင်းချင်းတောင်းလေးစားမိတာမျိုးတွေဖြစ်ရပြီးသူစိတ်ဓာတ်နဲ့လောရဲ့ကြောင့်အကြိုက်ဆုံးမင်းသားတစ်လက်ဖြစ်လာခဲ့ရတယ်လို့ဆိုပါတယ်။နေရှည်သွေးအောင်ရဲ့အမြင်မှာတော့တရုတ်ဆောင်နေတိုးဟာမူရစ်စေဝါကိစ္စကင်ကမိမကိစ္စလည်းရှင်းပြီးအလုတ်ချိန်နေလဲမှန်တယ်လို့ဆိုကအလုတ်လုတ်တဲ့နေရာမှာလဲသူ့လုတ်ပိုင်ခွင့်တွေအလွဲသုံးစားမလုပ်ပဲတခြားသူနဲ့မဆိုင်တဲ့အလုတ်တွေကိုပါပါဝင်ကူညီပေးတတ်တဲ့အတွက်ကြောင့်နေတိုးရဲ့စိတ်ဓာတ်ကတော့သဘောကျစရာဖြစ်နေကြောင်းကိုအများသိအောင်ပြောပြလာခဲ့တာပါ။ဒါတွေတည်းမကလေးပဲနေတိုးရဲ့ပါစင်တဲ့ဘဝမှာပါတက်တူးထိုးတာတို့သဘင်စည်းစိုးတာတို့ကိုပြုလုပ်လို့မရှိပဲမီဒီယာတွေနဲ့လည်းအသိမြတ်ကဆက်ဆံရေးကောင်းတယ်လို့ယူဆရတာကြောင့်နေတိုးကိုချစ်ခင်ကြသူတွေကတနေ့တခြားပေါများလာခဲ့တာပါနေရွှေသေးအောင်ပြော့သွားတဲ့နေတိုးရဲ့အကြောင်းတွေထဲမှာဒီတဲ့ပို့ပြီးလေးစားစရာကောင်းတဲ့အချက်ကနေတိုးရဲ့ညီမင်းသွေးဆုံးသွားတဲ့ဇာပနာပွဲမှာမီဒီယာတွေရောပြည်သက်တွေရောစည်းကမ်းမရှိဝင်ရောက်တိုးဝေးကြပေမဲ့နေတိုးကသူ့ညီအတွက်လောကရောက်နေချိန်မှာတော့မျက်နှာပြက်တာမျိုးလုံးဝမရှိခဲ့ပဲအများအမြင်မှာစံထားစရာအမှုပညာရှင်တယောက်ဖြစ်ခဲ့ရတယ်လို့ဆိုပါတယ်။အကိုကြီးတယောက်အနေနဲ့တရုတ်ဆောင်မင်းသွေးရဲ့ဇာပနာကိုလာရောက်ခဲ့ကြတဲ့ပြိသက်တွေကိုရောသတင်းသမားတွေကိုရောညဉ့်ညင်တာမျိုးတစ်ချက်မဖြစ်ပဲပြိသက်တွေတဲ့ကတယောက်ကမပြုံးပြလို့ဆိုပြီးပြောနေချိန်မှာတောင်းနေတိုးကပြုံးရပြလိုက်တာမျိုးတွေရှိသေးတယ်လို့နေရှူသွေးအောင်ကဒီအကြောင်းတွေကိုမီဒီယာတွေရှေ့မှာထုတ်ဖော်ပြောကြလာရတာပါတကယ်တော့ဒီကိစ္စတွေဟာပြိသက်တွေသတိမထားမိခဲ့တဲ့နေတိုးရဲ့ဘဝအကြောင်းတွေဖြစ်ပြီးယခုချိန်မှာတော့နေရွှေသွေးအောင်ဟာမူရစ်စေဝါငွေကြေးရှုပ်ရှင်မိမကိစ္စနဲ့လောင်းကစားကိစ္စကင်းပြီးစိတ်ခံစားချက်တွေကိုလည်းထိန်းချုပ်နိုင်တဲ့နေတိုးကိုမင်းသားတွေထဲမှာသဘောအကျဆုံးဖြစ်ကြောင်းနဲ့ဒီကိစ္စတွေဟာနေတိုးနဲ့အလုတ်တူတွဲလုပ်ဖူးတဲ့သူတွေပဲသိမှာပါလို့ပြောသွားတာကြောင့်ပြိသက်တွေကတော့နေတိုးကိုပိုလို့တောင်ချစ်ပိုရဲကြပါလေနေရွှေသွေးအောင်ခေါ်ဖိုလာပြည့်ရဲ့ပိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးလူအများကြီးမှာအငင်းပွားစရာကိစ္စတွေဖြစ်လောက်ပေမဲ့လည်းမွေးကလေးကငွေကြေးဥစ္စာနဲ့ပတ်သက်လို့ဘာမှကိုမပူပင်ရပဲလိုတားရတဲ့ဘဝမှာနေထိုင်နိုင်တဲ့သူ့ရဲ့ဘဝကိုခဏလောက်ဖြစ်ဖြစ်လိုချင်မိတဲ့သူတွေလည်းရှိခဲ့ကြပါတယ်ဒီလိုမျိုးပြည်စုံလာတဲ့ဘဝမှာနေထိုင်နေသူတယောက်ကယောက်ျားချင်းချင်းတောင်းလေးစားမိတဲ့သူတယောက်အဖြစ်နေတိုးအကြောင်းတွေကိုပြောပြလာခဲ့တာကြောင့်ပြိသက်တွေမသိတဲ့နောက်ကွယ်မှာလဲနေတိုးဟာလူကောင်းတယောက်ဖြစ်အောင်စ조사နေထိုင်နေခဲ့တာဖြစ်ပါတယ်အမှုပညာလောကထဲမှာလူမှုရေးအရှုပ်ရှင်းတဲ့မထွက်ပဲကာရိုက်တာပေါင်းစုံကိုရိုက်ကူးထားနိုင်တဲ့မင်းသားဆိုသူဟာဒီခေတ်မှာရှားပါးသွားပြီဖြစ်ပြီးယခုချိန်မှာတော့ Instagram မြန်မာနီနီအပါဝင်နေရှူသွေးအောင်လို့အမိကျော်တွေကနေတိုးရဲ့ပြိသက်တွေဖြစ်သူ့ရဲ့ကောင်းတဲ့ရင်တွေကိုမီဒီယာတွေစီပြောပြနေတာကြောင့်တရုတ်ဆောင်နေတိုးရဲ့နာမည်ကြီးကုန်တဲ့ရင်ကြော်စုံမှုကတားဆီးလို့မရနိုင်တော့အောင်ဖြစ်နေခဲ့ပါပြီပြိသက်ကြီးယခုလက်ရှိမှာတော့နေတိုးကတရုတ်ဆောင်အလုပ်တွေကိုစီစီရွေးချယ်ကရိုက်ကူးနေပြီးသားလေးဂုံချိန်တို့နဲ့သူ့ရဲ့ဇနီးလေးဖြစ်သူသဲစုမြရွှေတို့ကိုအချိန်ပိုပေးမယ်လို့ဆုံးဖြတ်ထားတာကြောင့်နောက်ထပ်မြင်တွေ့ရမယ်နေတိုးရဲ့ရုပ်ရှင်ဇာတ်ကားကြီးတွေဆိုတာအကောင်းဆုံးနဲ့အရှားပါဆုံးတွေဖြစ်လာတော့မယ်လို့ထင်ရပါတယ်အကယ်ဒမီစုတွေနဲ့ဝေးနေခဲ့ရပြင်မယ်လေရိုးသားတဲ့ရခိုင်မင်းသားကြီးနေတိုးကိုဟိုရင်ချိန်ကလေးကယခုထိအားပေးနေကြတဲ့ပြိသက်တွေရှိကြသေးလားဆိုတာကွန်မန့်မှာမှတ်ချက်ပေးခဲ့ကြပါဦးနော်ဒီနေ့ဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးခဲ့တဲ့ပြိသက်တယောက်ချင်းစီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်